ရမ်းနေမှာလေ copy paste လုပ်ပြီးတော့ထည့်လိုက်ရတာမှာကိုယ်ရေးခြင်းနဲ့အကြောင်းအရာစာရိုက်ပြီးတော့ရေးပြီးတော့ထည့်လိုက်ရမယ်မိနစ် lesson 1 minute မှာပဲကိုယ်အကြောင်းအရာတွေကိုရတယ်ပေါ့အဲ့မှာတစ်ခုရှိတာကတော့ကိုယ်ကဒီဇိုင်း copy ပြီးလိုက်လို့ရတယ်ပေါ့ဒီအရာကိုအကုန်လုံးတိတိပပကိုကိုဒိန်းနဲ့ကိုယ့်ရဲ့အချက်နဲ့မာကန်အောင်အသုံးပြုနိုင်လို့ရပါတယ်။အသုံးပြုလို့ရပါတယ်နော်။ဟုတ်ကဲ့ပါ